เนาะมาอเมริกาไล่ไปทวินลงไปเลยเอาชอบกลับไปนี่แหละนอกกว่าคุยไอ้คุยอ่ะดูไม่ลืมอยู่เดี๋ยวเราเจ้าเสียไปบาเจ้าไปไล่เลยเปล่าไปเลยเดี๋ยวเราไปนักคู่กันไปลืมไปมันนี่ก็รู้เองไม่ลาวานี่ก็รู้ไม่ลาวาครับเนี่ยไอ้ไล่นักคู่ด้วยกันมีเจ้าตัวบินลงไปบ้างไหมเปล่าเพราะว่าเดี๋ยวเบียวบ่เนาะโอ้บ้านมาหอบเอากูโอเคเลยเจ้าก็งี้บ้างไหมครับเนี่ย แกดีบ้างก็จะมาชิวไม่ได้เลยเนาะโอเคคงจะได้ไหมทั้งทารุปีจ้าวุ้ยบ้างก็ไปจีดีอะไรทั้งเดือนนี้ก็รู้ปีจ้าวุ้ยบ้างก็ไปจีดีทั้งนี้เลยเนาะแกบอกไปอ่ะมาสาดีจะเสียชีวิตเพื่อปัญญาเปล่าเนาะเอาไปเลยเขามีเอาไปเลยกูชิดดูซ้ำเลยกูเอาอยู่จะเข้าใจปะโอ้ย วันละบาทสาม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 
Ya lig, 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 ya lig. Mengapa ni guru? Kau ni asal. Kita ni boleh sabi bawa, jijin lah bi guru. Jangan sabi lah bi guru, jauh sabi deh. Belum masa belum yau. Di boleh ya? Eh? Kau sih kan? Lagi. Lagi ya, cakap. Kau dong, kau dong. Kau dong, kau dong. Kau ni, lu lu. ก็เสียแล้วโอเคช่วยหน่อยเลยช่วยหน่อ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 ยช่
张小五，看见的说不得了嘞，这块搞嘞，多少高呢？反正俺爸搞了都了边，俺们都了，张小五呢？我确定他妈把边，俺们结束了吧？边喏，宝马的边啥牌的喏？多少宝马的边喏？这啥牌跑的喏？俺们追了吧边？那追了吧？张姐，白宫听下一遍。宝马这边，张姐。白宫员工听下。白宫员工，白宫听下一遍。给张姐，三百块钱，我得去上机啊，那边喏。张姐，三百边要抽一下。买来对吧？张姐，三百啥抽一下？喏。喂。喂。
1-3 ပါ1-3 ပါကျောင်းဆရာတမတ်စတင်ရရှိပါပြီဗျာနော်1-3ပါကျောင်းဆရာစပစ်ထပ်ထိုးတယ်ဗျာနော်ကွန်ချော်ရည်ပြအောက်ကဟိုဟာလေးရှိဘောစီလေးပုံစံမျိုးလေးရှိတယ်ပြကြောက်စီလေးရှိတယ်ဟုတ်ကဲ့မာဒီကလေးကမှ1-3-3-1ပါရောကောင်းရမလို့ထင်းထင်းကောင1-3ပါပွဲကောင်းလေးတပွဲတော့ကြည့်ရပြီဗျကိုချစ်သူကဂုံမေကဟုတ်ကဲ့ပါမဟုတ်ဒီဘက်ရောက်တော့လေကျွန်တော်အဲ့လိုပဲရှင်းမများဘူးဗျာကြည့်ရမလားခံလို့က5000တသိန်းလောက်ပဲရှိတာပါအိုက်ဂျီလေးအပြော်ဆော့တာပါမှ3-1မှာစားပစ်ချိန်ကိုချစ်သူစားပစ်ပြန်ရတယ်ဗျာနော်ဆရာလေးအားပေးနေပါလေဗျာအကြောင်းဆရာပဲတော်မင်းမြတ်ဟုတ်ကဲ့ပါကွန်မန့်လေးတွေအားတဲ့ချိန်မှာဖတ်ပေးပါလေဗျာနော်ဟုတ်ကဲ့ကုန်တားထားရဗျာကောင်းတယ်မောင်းလာလေကောင်းတယ်ဗျာဘယ်အထင်းသိဘုံစကေးအထင်းသိမြင်ရမယ်ဗျတယောက်နဲ့တယောက်နော်ဒီမှာ1-3ပါအလုံးမပလောက်လဲအခု2လီလာဟာလားဘာတော့ဝဲတယ်လို့လီကြီးကဘာသာလဲဘယ်မှာပွဲရစားတာလဲကောကိုလည်းမှတ်ထားအောင်ကျွန်တော်အုံတော့မကောင်း။ကဲခဏလေးတော့တင်းလေးခံပြီးစောင့်ပါဗျ။ဒီဘက်က1-3-3-1နှစ်မှတ်ကွာ။တဖက်ကကောင်လေးကဘောပါကိုချစ်သူပါကိုချစ်သူကသူကကိုအားထင်းနဲ့ဆုံးပြီးရလို့ပြောတယ်ဗျာကျွန်တော်လည်းအခုမှဒီကွဲကိုမြင်ပြီးတော့ကိုအားထင်းနဲ့ဆော့တယ်ပေါ်တော့ကျွန်တော်မဟိုဟာတွားပြီးတော့ကွင်းမှာမမြင်ဘူးဗျာနော်မကြည့်ဘူးကကိုလုံးမေးလိုက်အောင်နော်ဒါတော့ကြော်ကြီးပါဗျာဖိုက်တာကြော်ကြီးပါပါပါတယ်အကြောင်းဆရာတပြန်မခတ်သေးပါဘူးအဲပြောလို့မရဘူးကြကောင်းလေးရဲကောင်းပါတယ်ကောင်းလေးလည်းကောင်းတယ်ဗျာနော်ကောင်းလေးလည်းကောင်းတယ်မှတ်1-3နဲ့ခဏကြေးဆွဲနေဗျာနော်အဲဆောင်းကြီးဒီခံပြီးဆောင်းကြီးပေးကြတဲ့ဒီလိုင်းပေါ်ကညီကိုအားလုံးကျေးဇူးတင်ပါတယ်ဗျာနော်ခြေပွဲတော့ခြေပွဲနဲ့ဒီသားရဲ့ထုံးစံအတိုင်းပဲဒီလိုခြေလေးကိုဆောင်းခဲ့တော့တော့နားလည်းပေးပါဗျာ1-3ပါပေါ်တယ်ပေါ်တော့ဝါးစားပြီ2-3ပါပြထိုးပါနော်ညာလိုင်းကိုပြပြီးဘယ်လိုင်းကိုပြပြီးညာလိုင်းဖြတ်ထိုးပါဟမ်အမှတ်2-3ပါကျောင်းဆရာဓမ္မထက်တယ်ဝါးဗျာစားပြီးပေါက်ပါတယ်ဗျာနော်လိုင်းနေထိုးတယ်ဗျဘယ်လိုင်းညာလိုင်းနေကြောင်းဆရာစားပစ်တွေထွက်လာပြီနော်အမှတ်3ရောအမှတ်2ရောပြီးပြောနေတာဘောငါ့ပြန်လာတာအော်တောင်းနေစီ4-3ပါ7ပါစားပစ်တွေနော်စားပစ်တွေရက်ကြည့်နေတာစက်တိုင်းနော်စားပစ်3လုံးထုတ်ပါပြီနော်အမှတ်4-3ဖြစ်ပါပြီကြောင်းဆရာတတ်မှတ်တာပါစားပစ်3လုံးဇက်တက်ပေါက်ပါတယ်ဗျနော်อ๋อดาไปทับถูกเลยครับจ้องเสียอยู่ครับ5-3ပါครับ5-3ပါครับ5-3ပါตรอก้องมาเลยว่ะเบยเปียญาทูญาเปียเบยทูตรอก้องเลยว่ะโอ้ยไลน์เนี่ยสาบิจ้องเสียเปลี่ยนไปถ่ายเนี่ยเลยครับเนาะ3-5ပါကိုချစ်သူစားပြီးတော့ပြန်ကြည့်မှာဗျာနော်
ပဲကုန်ကောင်းပါလေဗျာတောက်ပါနော်ပညာဆော့ပါဒုက္ခရောက်ကုန်ဒုက္ခရောက်ကုန်ဒုက္ခရောက်ကုန်ရှင်ဝင်နေရှင်ဝင်နေပြည့်တဲ့ဒုက္ခရောက်ကုန်မီးလို့ရှင်ဝင်နေပြည့်တဲ့ဒုက္ခရောက်ကုန်တော်ထဲမှာနေတာအရှိသူရာရဲတော့လမ်းပြီးတော့ဖောက်ကြပြီးခေါ်လာတာသူကသူနေတာကောင်းလားသူကသူနေတာသူကသူနေတာမလုံးမီးရှုတ်ပြောလို့မရသေးပါဘူးဆက်ပြီးကြောင်းစားဆက်ပြီးတော့ကိုသွားတယ်ဗျာတိကျတယ်ဗျာနော်ဟောတော်ကောင်းပါတယ်ကောင်းပါဟောတကျ3 5ပါစစ်တီစားတယ်ဗျာ3 5ပါဘာဘူးတရားကြည့်မလိုက်ပါငါတို့ကွေးမှာဆိုကြတယ်ကွာငါတို့ကွေးမှာဆိုကြတယ်ကွာကွာ3 5ဒါပျော်သူပြည့်စုံနောက်တာပါဗျာ3ရောက်တော့ဆက်ပါပျော်လို့ရပျော်လို့ရတူမရမရှိအောင်ခေါ်ပြရဗျာပျော်လို့ရချစ်တဲ့တော်ထဲမှာနေတာပုံကဲကျွန်တော်လိုက်အရှင်ရိုက်ပြမယ်ပါเนาะကျွန်တော်လိုက်ကိုเนาะဒီမှာနည်းနည်းအွှေလေးတွေကစားတော့เนาะကျွန်တော်လိုက်အရှင်လိုက်ပြီးရိုက်ပြပါမယ်ညီကိုတို့เนาะအမတ်ဖိုက်3ပါចောင်းဆရာဖိုက်3ပါចောင်းဆရာ5အမတ်ကိုချစ်စုကအဲစားပစ်လေးတော့နည်းနည်းဟိုဘက်ကကြက်မိလာရို့တော့မြင်ရတယ်ဗျာเนาะပေါင်းပါလေဗျာចောင်းဆရာလှည့်ဖမ်းသွားတာเนาะအောက်ပါတယ်ဗျာ။ကျောင်းဆရာတမတ်ထက်တယ်ဝါပြန်တယ်ဗျာနော်။အမတ်ဒီလိုလက်ရိုက်တယ်လက်ရိုက်ပြပြီးတာအဆင်ပြေတာဗျာအဆင်မပြေတော့အငိမ်မဲ့ပြန်ရိုက်ပြီးမယ်နော်။ဟုတ်တယ်ဗျာလိုင်းတွေထိုးပါတယ်နော်။ဆွဲထုတ်ထားတယ်ဗျာတော်တော်ကောင်းတယ်ဗျာနော်။3 7ပါ3 7ပါ။အမတ်3 7ပါဟုတ်ကဲ့အသေးပေးလိုက်ကျေးဇူးတင်ပါတယ်ဗျာ။အမတ်3 7ပါ3မှတ်6မှတ်ကိုချစ်စု3မှတ်ကျောင်းဆရာကပါပါဗျဆောင်းပါပေါင်းပါလေဗျလိုင်းထိုးပါအတုံးမရစားရဆက်သားကြဟောက်ထိုးပါအမှတ်4စစ်ပါကိုချစ်စုသတ်မှတ်တော့ပါလေလိုင်းစားပြီလေပေါင်းလေဗျထိုးပါလေနော်ပါစွာကြီးလေခတ်တော့ပေါင်းလေဗျဘယ်ကုံညာကုံလေးထိုးပါဦးတော်ကြကမောအပြင်းထွက်သွားတယ်ဗျာနော်အမှဟိုဘက်ကတမဆက်တက်ပါလေဗျာနော်အမှ5စစ်ပါကိုချစ်စုအမှလိုက်လာတယ်ဗျာနော်5စစ်ပါဘာလို့ဒီကဆိုရပါဘာမှမဟုတ်ဘူးဘယ်ဒီဘက်ကကျွန်တော်နှလုံးလုံးကင်ထားလို့ဒီဘက်ဒီဘက်မဖတ်ဖြစ်တဲ့အခါမျိုးကျွန်တော်နားလေပြပါဗျာကျွန်တော်နှလုံးအောင်ကြည့်နေရလို့ပါနော်ကျောင်းဆရာရဲ့ပြေကျောင်းဆရာဖုန်းကိုလည်းကြည့်ရတယ်ဒီဘက်ဖုန်းကိုလည်းကြည့်ရတယ်အားကြောင့်ပြီးတော့လည်းကျွန်တော်ဖုန်းကိုလည်းကျွန်တော်အရှင်ရိုက်ပေးနေရမှာလို့နော်မစစ်ဖိုက်ပါကျောင်းဆရာစားပြပြန်ရတယ်နော်။ကောင်းလဲဦးဗျထိုးထားရနော်။7ဖိုက်ပါ7ဖိုက်ပါ။ဟောထုတ်သေးလိုက်တော့ဖိုက်ပါ။နေရမနေလား။ဝါတယ်ရတော့တယ်ဆက်စား။မင်းနည်းဖတ်ပေးပါဦး။7ဖိုက်ပါ။ဟိုကျောင်းဆရာဖုန်းမင်းယူဖတ်လိုက်လို့။ငါဒီမှာအရှင်ရိုက်နေလို့။အရှင်ရိုက်။ဟောပါလေဗျာ။နော်။ကျောင်းဆရာဂျိတ်ထိုးထားတာဗျာနော်။ဘုံပရီဇင်ပြန်ပြန်လို့။အကန်ပြပြီးသားမှာဂျိတ်နဲ့ပြန်ချိတ်ပြီးတော့ချိတ်ဖတ်ချင်းပို့ပါနော်။အေး5ပါအမတ်အေး5ပါကဲဒီဘက်ကိုချစ်စုလေးကစိတ်ထည့်လိုက်ပြီဗျာနော်အင်းကြီးချုပ်လို့အမတ်သုံးမှတ်တာထားရပဲနော်ဟောပါလေဗျာ5 8ပါအမတ်5 8ပါစားပစ်ချင်းကိုချစ်စုစားပစ်ပြန်ရတယ်ဗျာနော်ဝင်ဝင်တော့လှတော့အဲ့အမတ်6 8ပါကောင်းလို့ဝပညာတန်တာတခုကောင်းနော်ကိုကွာကောင်းပါလေကွာကောင်းပါလေကွာကောင်းတော့ကောင်းပါလေနော်7 8ပါအမှတ်7 8ပါဒီကူလေးအမှတ်လိုက်ရတယ်ဗျာနော်ဝင်းချောနဲ့ခက်တယ်
ထည့်တာလေးပြောကောင်းတယ်ဗျာနော်ဟာရှောက်ကြဟုတ်ပါ87 87မှာအမှတ် 87 မှာအကြောင်းစရာရှင်းနောက်လေးတွေမောင်းတာလေးတွေအမှတ်ရတယ်ဗျာနော်ရှင်းကိုဘယ်လိုက်နောက်တော့မောင်းတယ်ပေါ့ပါလေဗျာအတင်းပါဘာထင်မရှိရအဲဆယ်ဝန်ထိတ်ပါဆယ်ကျင်းရတယ်နော်ရောက်ရောက်ပြီသွားမှာဆောင်းရုံနဲ့ဘုရားရောင်းသားမှုဟဲ့ဘယ်လိုလဲဆယ်ဝန်ထိတ်ပါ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 ဘယ်လိုလဲကဲအငင်းကြည့်အောင်ကျွန်တော်ဒီပဲရိုက်ပြလိုက်ပါမအိတ်အော်ပါနောက်ပိုင်းတဖြည်းဖြည်းကျောင်းဆရာရဲ့စာပြစ်ကိုလည်းကိုချစ်စုကကြက်မိလာတာမြင်ရတယ်ဗျာနော်ဘာဖြစ်ကြက်မိလာရင်တော့မျှပါဘူးဘယ်နော်အခုချောင်းနော်ချောင်းဘာဖြစ်ချိန်အိတ်အော်ပါဗျာကိုချစ်စုဘာဖြစ်ပြန်လာရင်မအိတ်အော်ပါဘာစာပြစ်အတိတ်များလေစာပြစ်အတိတ်များလေမတ်အိတ်အော်ပါပဲ။ဆောင်းချစားပြပြန်ရပြီနော်။အော်ကွင်းချောတာကွာပြဿနာ။ဘာဆက်သိနေလို့မိထားတယ်ဗျအဲ့လုံကချစ်စုမိထားတယ်ဗျမိထားတဲ့လုံကကွင်းချောပြီးတော့အမှတ်ပေးလိုက်တာနှစ်မျိုးပေါ်နေတယ်နော်ချစ်တူလားဟလားကိုချစ်တူလားနော်မိထားတာကနှစ်မျိုးပေါ်နေတယ်အမှတ်တမတ်တက်သွားတယ်နိုင်ပေါ့မှာလေကွာဂုံထင်းသိင်းလေးကပေါ့မှာလေအကြောင်းဆရာကြီးခုံချောက်ပါတယ်နော်အမှတ်လက်အိတ်ဖြစ်သွားပြီနော်နှစ်မှတ်တာသွားပြီအကြောင်းဆရာကအကြောင်းဆရာတော့စီနီယာအမှတ်ထဲကိုချင်းနှင်းဝင်ရောက်ဖို့ကြိုးစားနေတာမြင်ရတယ်ဗျာနော်အမှတ်လက်အိတ်ပါ10မှတ်10မှတ်ပါဗျာကောင်းတယ်လိုင်းလေးကိုနည်းနည်းလေးပါနော်အမှတ်အိတ်လက်ပါ10မှတ်10မှတ်ပါနှစ်မှတ်กว่าလေဗျာနော်ကောင်းပြီစာပစ်ကလုံးတောက်သွားတယ်နော်9လက်ပါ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 အားကောင်းနေဟောလာပစ်တာအဲ့အမှတ်ကူသွားပြန်ပြီဗျာရေခုံပြန်တော့တော့တစ်ဆင့်ရောက်ပြန်ပြီဗျာနော်အမှတ်နောက်တစ်ခါတူပြန်ပြီဗျာအမှတ်လက်အောပါစောင့်ကြည့်ရမယ်ဗျာနော်ဘသူကအမှတ်မိုးပါအောင်လို့ဆိုတော့ဆက်လက်စောင့်ကြည့်ကြမယ်ဒီကိုတော့နော်မှတ်တူလက်အောပါဟောလက်အောပြန်ကြည့်နေလိုက်နော်ဘာဘာလက်ကြည့်လိုက်တာမသိဘူးလက်အောပါကောင်းစီတိုင်းမလို့မရှိဘူးလားဒီနားမှာရေဘူးလေးချပြလဲပါကဲအမှတ်တူဆက်မှတ်တူနဲ့ခဏတိုင်းပေါက်ခေါ်ထားတယ်ဗျာနော်ကဲကျွန်တော်ရောက်ပြပေးမယ်ကစားသမားလေးရေနော်ဘုံကြီးပြပါဗျာနော်ကျွန်တော်တို့ကောင်းစီရဘုံကြီးကိုစင်ခေါ်ခတ်တယ်ဆိုကြရကျွန်တော်တို့အားပေးပြီးသားပါနော်အားပေးရမယ်ဗျာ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 အားပေးရမယ
ကောင်းတယ်လိုင်းနေကြဟမ်မတ်တက်ပါလေကောင်းကြဘူး7လက်ပါကျွန်တော်ပြောသလိုပဲစိတ်ခေါ်ခတ်တယ်ဆိုကြတာကျွန်တော်တို့ဘုံကြီးကတရားသမားပါလေနော်ဘုံအိုလီအမှတ်11လက်ပါပဲနော်1လက်ပါနော်ကောင်းစရာတော့စီနီယာမှတ်ထားကိုစတင်ချင်းချင်းဝင်ရောက်သွားပြီနော်ကောင်းတယ်ကွာစပစ်ကြီးတော်တော်ကောင်းတာကွာစပစ်ကြီးကအလွန်ကြီးနော်ထိတ်ဖို့အမတ်2လက်ပါဗျာနော်ကောင်းစရာ12မှတ်ရပါပြီဗျာနော်ကဲထမင်းသားလက်မှတ်ရမလားဆိုတော့ဆက်လက်ဆောင်ကြည့်မယ်ထမင်းသားလက်မှတ်ပေါ့နော်ကဲချစ်စုမိထားရဗျာနော်ချစ်တူချစ်တူမိထားရဗျာ sorry ကောင်းတယ်ကောင်းစရာရဲ့ဂျိတ်ကွာကောင်းပါဗျာချစ်စုမိပြာကိုရနော်ကဲထူးလက်ပါပဲဗျဟုတ်လက်ပါဟုတ်လက်လားဟုတ်ပါဘူးထူးလက်ပါဟုတ်လက်ဟောကောင်းပြီဟောဝိုင်းလက်ဖြစ်သွားနော်ရုပ်ဆက်ကြီးဝိုင်းလက်ပါအဲ့ဆက်ကြီးဝိုင်းလက်ပါတော်တော်ကောင်းပါနော်အဲ့ဆက်ကြီးနော်ကိုဒီချိန်ဝိုင်းလက်ဖြစ်သွားချိန်လာပြီးစင်းပြီးစင်းကိုပြစ်ကြံသွားညာဘက်ကွန်တာကိုပြပြီးတော့ဘယ်ဘက်လိုင်းလေးကိုပြစ်ထည့်သွားတာဗျနော်ဟောပါကြည့်တော့ပုတ်ချင်းနေနေပါသွားတယ်ပြောမှာပေါ့နော်ဝိုင်းတဲ့ဖက်ကနည်းနည်းတော့ white သွားတယ်ပြောတယ်တောင်းနေအဲ့ white လက်ပါဗျာဘယ်လိုလဲနော်ဖက်လက်လာပါချိန်ထိုးလာပြီကဲလက် white လက် white ဟောကောင်းတယ်ဒါလေးချင်းထိုးပြီဆော့တာဆော့တာဒါလေးဆော့တာကောင်းတယ်လက် white ကောင်းတာဘုံယူကြပါနော်ကောင်းပါလေကွာနည်းနည်းဝေးပါလေကွာကောင်းလေကွာအဲ့စားပဲထိုးပါလားဗျာကြာပြီကြောင်ထင်နော်ကဲကျောင်းဆရာတလုံးပြီးမလားဆိုတော့ကျွန်တော်ကြည့်မယ်ဗျာနော်ဝိုင်းလက်ပါဟုတ်လက်ပွိုင်းပါမတ်လက်ပွိုင်းပါဗျာကျောင်းဆရာတော့တလုံးကိုထိုးတော့ရင်းထိုးလိုက်တာပဲဗျာမရသေးဘူးဗျာနော်ကိုချစ်သူစားပြပြန်ရပြန်တယ်ဗျာနော်1 point ပါကိုချစ်သူအမှတ်71တယ်ဗျာနော်71မှတ်14မှတ် 1 point ပါဗျာနော် 1 point လေးဆက်ပြီးကအတီရှင်ထိုးရအောင်မယ်ဆက်ပြီးကောင်းယူရိုးသွားထိုးလို့မရဘူးဟာတေးရောအေးတောင်းနေတယ်ဟဲ့ဝင်ကြတော့ကောင်းပါလေကွာကောင်းလေနောက်ဒီမောင်ကိုရှော့ကွာဟာဘယ်ကြီးနဲ့ဖမ်းသွားမယုံလုံးကောင်းလေကွာနော်ဟောလိုက်လေကြောင်းချအသေးတန်ဝင်အပြစ်ထဲတာလေးဟောကောင်းတယ်မိရပဲဟိုတယောက်ကလည်းရင်ခုံရပါဗျာနော်။ကျားကြဲကောင်းပါလား။ဒီရောက်တဲ့ကောင်းပါလား။ဟုတ်ပါဗျာ။ဒီကမ္မကပြောထိုက်ကြတယ်ဗျာနော်။အမှတ်ရဖို့နော်။တော်တော်ကိုထိုက်ကြတယ်ဗျာနော်။အမှတ်ဘယ်လောက်2 point လား။အမှတ် 2 point ပါ။12မှတ်14မှတ်ပါဗျာနော်။ဆရာလေးတွဲခေါ်နေတာလည်းမဟုတ်ဘူးဗျာ။ဆရာလေးလည်းတကယ်ခတ်နေတာပဲဗျာနော်။တွဲခေါ်တာမဟုတ်ပါဘူးဗျာ။တကယ်ခတ်နေရပါဗျာနော်။ဟုတ်တယ်ဟုတ်တယ်ဝေးပါလေဝိုင်းဘူးပါအဝေးရောဝေးတယ်ဝေးတယ်ဝေးတယ်အဝေးရောစနေတာပါဝေးပါလေဝိုင်းဘူးပါဟုတ်ပါဘူးဗျာသူကကစားကြီးခတ်တာဘယ်သူမှတွဲမခေါ်ပါဘူးငါသူလည်းတကယ်ခတ်နေသွားပြီခိတ်ကူပါနော်ကဲပေါ့မနော်ကြောင်းစရာဆန်လေးလေးကောင်းကြနံသွားတယ်နော်ဟောတိတ်ဘူးလို့တခါတော့လိုက်အားလုံးပဲကျေးဇူးပါအားလုံးပဲအားပြီးတော့အားလုံးကျေးဇူးများတင်ပါတယ်